Alhamdulillah wa kafa wa salamun ala ibadihi alladhina istafa amma ba'du fa'udhu billahi minash shaitanir rajim bismillahirrahmanirrahim iqtaraba linnasi hisabuhum wa hum fi ghaflatin mu'ridun sadaqallahul azim Jinyo Liza ate Tana Toka Shin Turosin Pondu Kimya Jano Lungere Apatrirunga Tamaramiachi Sallallahu Alaihi Wasallam ge Sirat Atupati go Timpya Kere Pigere Apakaro Sirat go Asonta Lai Bipshete Inshallah Abu Didabama Tafsirico Pianle Biro Satin Timpya Ma Psheto Jano Tima Tafsirgo Yendon Sura Yusuf Timpya Gere Pire Naupaima Jano Sura Mariam Timpyare Pire Naupaima Sura Twaha Timpyar Ari Sura Rigaro Pike Bipshete Ari Surari Nauma Sura Dabulare Sura Ambia Subiro Dirochano Ari Asin like time Salabiro Tempia Toma Piepar Son Sakona Para Asa Sura Piete Demon Tangen Sura Napuga Sura Twahane Sura Mariam Piet No Arina Bolone Chano Tipali Mataf Silo Kebi Pieto Aguchano Ari Nauka Sura Piete Sura Ambia Sure Sura Gochano Salabiro Tempia Toma Piepare Tisura Ha Sura Twahane Sura Mariam Kedube Makashimi Roma be Chayo Kere Sura Pit. Tame Husura Napugaro Nane Sore. Disuragaro Makashimi Roma Subime Makaye Tatama Alekala Loma Chagere Sura Pabare. Disurae Namega Ambialu Koro. Januru Dilo Tengauteme Disurama Ambia Sure Zagalung Palu La Subiro. Amangero Disurama Ambia Sure Zagalung Talumaro Mababau. Ambia Suraga Nabiye Amyagin Pit. Nabi Surah Nabi Amyagaya Ambiya Debega Nabi Myalu Debeyat Disura Roma Lashimet Kenga Nabi Tamandobang Yamyasoye a Chango Disura Ma Timpia Tare Atwa Disurae Namego Sura Ambiyalu Koya Jim Pepad Lisa Temese Nina Myakimya Disurae a Uzong Ayat Patma Udong Ayat Ma Lashimet Ken Amishi Tar Disura Chane Surarina Sai Tamutu Char Ayin Surari Soye Patamaudon Ayatega Twaharu Da Kafhaya Ain Swado Arilo Zagaloni Nesabi Me Disura Maro Alashimet Taken Tambiro Alashimet Taken Amikshi Jene Achang Yagobe Satimiro Tempia Tat Disura Patamaudon Ayatma Allah Amishide Iktaraba Linnasi Hisabuhum Iktaraba Linnas Lure Itwa Imitamagobe Nidwa Vire Paga Nidwara Leswin, Hisabuhum, Ari Luria saying in Sissim Pulome Aya, Daha Imtama Gobe, Nika Labi Pit, Wahum Dubime Diluri Gare, Fi Gaflatin Moridon, no Bere Machine Lesuro, Imtama Gobe, Milio Mu Lilu Shumure Machine, Palauda Machine Leswin, Moridon, Turuha, Arane Patalai, Longwa Gumina, Duet Hajare. Liza Temesi Nina Kimya, Diro, Janomia Koran Mashire, Sura Rain Sura Raima, Achauya Tonguga Pagu Pasamebe, Pesura Gube Fue, Di Chauya Tonguna, Kingu Makeu, Ari Tongure Matakuga Tauhid Lokore, Achauya, Lashin Davare Chije, Tudia Takuga, Risalat Lokore, Achauya, Tamaramiachi Sallallahu Laislam Rasul Cheche, Tatia Achauyaga, Akidat Lu Achauya, David Tafan Piana Shimian Taya Jane. Di Chauya Tongu Gube Alashimet Take, Surari Ma, Dagube, Adika Yue Biro, Janet Achauya in a Sasabi, Timbia Tajim Pit. Di Suramale Alashimet Takenga Surae Asama Be, Akidai Akidat ne Patate, Achauya ne Alashimet Taken Sale de, Iktaraba Linnasi Hisabuhum, Luri to Ari Lurigo, saying in Sisime, Kesaha Daha, Imitama Guba, Nika Labi, Shibi Mele, Wahum Fi Gaflatim Moridon. No, Wahum Figa Flatin Moridon, Ariluriha, Mina Lue Biro, Milio Murema, Lilu Shumurema, Shini Jare, Subiro, Alashimat King, the Ayatma, Amishi like that shit. Lisa Temesi, Ninaumia Kimya, Diro saying in Sisime, so the Nigo, Chonuruti Jare, Beni Masi in Sisimale, saying in Hakiamat Ima Sisima Pepar. Lisa Temesi, Ninaumia Kimya, Diro Kiamat Nina Patate, a Chauya Rigaro, Chonuru, Amiaji Chabuja. No Kiamat came Yingwing Habalau Toma, Thailand Tonusia Kaunle, Luri TV to Habalu, O like Chin like Jamiro Ship and Taya, La Yamale,
နော်ဂျန်နတ်ဆိုတာဘလောက်တောင်မှခမ်းနားတဲ့အရာလဲဂျဟန်နမ်ဆိုတာဘလောက်တောင်မှကြောက်စရာကောင်းတဲ့အရာလဲအလတ်ရဲ့အရရှ်ဆိုတာဘလောက်တောင်မှကြီးကျယ်တဲ့အရာလဲနော်မလာအီကာတွေဟာဘလောက်တောင်အရေးအတွက်များပြားပြီးဘလောက်တောင်မှကြီးကျယ်တဲ့တရဝါကြီးတွေလဲနော်ဒါရီကနဲ့ပတ်သက်ပြီးကျွန်တော်တို့အမြဲတမ်းကြားတော့ကြားဘူးနေတယ်ဒါပေမဲ့ယကင်မှာတော့လူတစ်ယောက်နဲ့တစ်ယောက်အဲ့ဒါတွေနဲ့ပတ်သက်ပြီးတူမှာမဟုတ်တချို့လူတွေအာခိရတ်နဲ့ပတ်သက်ပြီးအင်မတန်မှကိုပဲယကင်ပြေဝနော်ဂျန်နတ်အကြောင်းပြောလိုက်တာနဲ့သူဂျန်နတ်ထဲအခုပဲသွားခြင်းနဲ့စိတ်တွေပေါက်လာဂျဟန်နမ်အကြောင်းပြောလိုက်တာနဲ့ဂျဟန်နမ်ကိုကြောက်ပြီးတော့မျက်ရည်တွေကျလာလိုက်နော်ဒါတချို့လူကြတော့ဘလောက်ပဲပြောနော်တိတ်မထူးသလိုပဲဂျန်နတ်အကြောင်းပြောလေနားထောင်ကောင်းလို့နားထောင်လိုက်တာပဲဂျဟန်နမ်အကြောင်းပြောလေတိတ်ကြောက်စရာရင်ထဲမှာမဖြစ်အဲ့ဒါတယောက်နဲ့တယောက်ဘာကွာသွားလို့လဲကွာသွားတာကဒီအကီဒါရဲ့အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုနော်အဲ့ဒီယကင်မြင့်မာခြင်းနှိမ့်နေခြင်းဒါပဲကွာသွားတာလေးစားအတယ်မိတ်ဆွေညီတော်များခင်များအကီဒါရဲ့အာခိရတ်ဟာလူတွေအတွက်အင်မတန်အရေးကြီးတယ်လူတယောက်ကအကီဒါရဲ့အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုနှလုံးသားထဲမှာဘလောက်ဝင်လာပြီလဲအလိုလိုနေရင်သူအီဘာဒတ်တွေလုပ်လာလိမ့်မယ်အလိုလိုနေရင်ဂုဏတွေကိုရှောင်ကျဉ်လာလိမ့်မယ်ဘာဖြစ်လို့လဲသူဂျဟန်နမ်ကိုကြောက်တာကိုသူဂျန်နတ်ကိုတွားချင်တာကိုအဲ့ဒီတော့သူအီဘာဒတ်တွေများလုပ်မယ်သူအလ္လာဟ်ရဲ့အမိန့်တွေကိုမဖီဆန်ဘဲနဲ့နေလိုက်လူတယောက်ရဲ့နှလုံးသားမှာအကီဒါရဲ့အာခိရတ်နော်အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုတိတ်နက်ရှန်မရှိတဲ့အခါကျတော့သူ့အတွက်ကျတော့တိတ်မထူးနော်အဲ့ဒီအခါသူနော်ဂျန်နတ်လည်းသူတိတ်သွားအချင်းကြီးမဟုတ်နော်ဂျဟန်နမ်လည်းသူအဲ့လောက်အကြောက်ကြီးမဟုတ်တဲ့အခါကျတော့ကောင်းမှုလုပ်တဲ့နေရာမှာလည်းပြင်းမယ်ပေါ်ရော့မကောင်းမှုလုပ်တဲ့နေရာမှာလည်းသူအများကြီးလုံးမိနော်အကီဒါရဲ့အာခိရတ်လို့ခေါ်တဲ့နော်ကျွန်တော်တို့ဒုနီယာလောကမှာတည်သွားပြီးတဲ့နောက်တဖန်ပြန်နေပြီးတော့မြင်တွေ့ရမယ်ဒီအကြောင်းအရာတွေကကျွန်တော်တို့အုံနောက်နဲ့တွေ့ရင်လိုက်မိမှာမဟုတ်နော်ဂျန်နတ်ဆိုတာဘလို့လဲအုံနောက်နဲ့တွေ့ရင်မိမှာမဟုတ်ဂျဟန်နမ်ဆိုတာဘလို့လဲအုံနောက်နဲ့တော့လိုက်စဉ်းစားလို့ရမှာမဟုတ်ဒါပေမဲ့အဲ့ဒါကိုစဉ်းစားလို့မရတိုင်းလည်းပဲကျွန်တော်တို့နော်လက်မခံလို့မရလေးစားအတယ်မိတ်ဆွေညီတော်များခင်များနော်ဥပမာအားဖြင့်နော်လွန်ခဲ့တဲ့အနှစ်1000လောက်အရင်ကလူတွေကိုသွားပြီးတော့ပြောနော်ကဘာပေါ်မှာတနေ့နောက်အနှစ်1000နေရင်နော်ဒီလိုအစင်းင်းပေါ်လာလိမ့်မယ်အဲ့ဒီအစင်းင်းကလူ800 1000ကိုတည်ပြီးတော့ကောင်းကင်ကနေပြန်မယ်လို့ပြောရင်ဟိုအရင်အနှစ်1000ကြောက်ခစ်ကလူသားတွေယုံမှာမဟုတ်နော်ဒီလိုအယူစကားတွေလာပြောနေတာသူကိုအဲ့ဒီစကားပြောရင်သူကိုဝိုင်းဖမ်းချုပ်ပြီးတော့သူကိုကျိုးနဲ့ချီတားလိုက်မယ်သူယူနေလို့ပဲနေဒါပေမဲ့တစ်ချိန်လုံးကမဖြစ်နိုင်ဘူးဆိုတဲ့ကိစ္စဒီနေ့ဒီအချိန်မှာဖြစ်လာတာပဲနော်ဟိုတစ်ချိန်လုံးကသွားပြောအဲ့ဒီလကောင်းကင်မှာတာနေတဲ့လအဲ့ဒီလပေါ်ကိုလူတွေသွားမယ်လို့ပြောရင်နော်ဘသူကယုံမှာလဲမဖြစ်နိုင်တဲ့ကိစ္စနော်သူတို့နည်းနည်းလွတ်သွားပြီထင်တယ်လို့သတ်မှတ်လိုက်ဒါပေမဲ့အဲ့ဒါဒီနေ့ဖြစ်လာတာပဲလေးစားအတယ်မိတ်ဆွေညီနောင်များခင်များနော်ဒီအတိုင်းပဲနော်လောကမှာကျွန်တော်တို့မချုံရသေးတဲ့အရာတစ်ခုပဲရှိရင်ရှိလိမ့်မယ်ဒါပေမဲ့မဖြစ်နိုင်ဘူးဆိုတာမရှိနော်မချုံရသေးတာရှိလိမ့်နော်ဥမာဖြစ်ကဘာပေါ်မှာဒီလိုနေရာတွေရှိတယ်နော်တချို့တိုးတွေရှိတယ်အင်မတန်နှက်တဲ့တိုးတွေအဲ့ဒီတိုးတွေထဲမှာဒီလိုလူတွေနေတယ်လုံးဝအရင်တဘာဝအတိုင်းနေတဲ့လူတွေအဝိအစားဆိုတာမရှိဘူးနော်သရွက်တွေကိုသူတို့ဖုံးပြီးတော့နေမယ်နော်ဟင်းတွေချက်ပြုတ်ပြီးမစားဘူးနော်ဟင်းတွေကိုဒီတိုင်းအသားစိမ်းငါးစိမ်းတွေကိုစားတယ်နော်လုံးဝတိုးထဲမှာနေပြီးတော့တိုးရိုင်းလူတတော်တွေပေါ့နော်ဒါပေမဲ့အဲ့ဒီလူတွေကိုကျွန်တော်တို့သွားပြီးပြောပြခင်ဗျားတို့နေနေတဲ့ပတ်ဝန်းကျင်ကတော့ဒီလိုဒါပေမဲ့ခင်ဗျားအပြင်ပတ်ဝန်းကျင်ကိုသွားပြီးလေ့လာကြည့်အပြင်ပတ်ဝန်းကျင်မှာလူတွေကအဝိအစားတွေဘလို့တနည်းတစ်မျိုးမယူအောင်လှအောင်ဝစ်ကြတာအယောင်အသွေးတွေစုံအောင်ဘလို့ဝစ်ကြတာအစားအသောက်တွေကိုဘလို့ဟင်းနေဆိုတာအရေးအတွက်မရှိနိုင်အောင်တစ်မျိုးပြီးတစ်မျိုးစမ်းသစ်နေအောင်ချက်ကြတာနော်အပြင်မှာတိုက်တာတွေကဒီလောက်မြင့်နေအစာအုပ်တွေဒီလိုရှိတယ်အပြင်လောကအကြောင်းပြောပြရင်အဲ့ဒီတောတွေကလူသားတွေဘလို့မှယုံမှာမဟုတ်နော်ဒါမဖြစ်နိုင်တာတွေပြောနေတယ်လို့ပဲသူပြောလိုက်ဒီလို तू အဲ့ဒါကိုမြင်ချင်းဘာလို့ကမလဲအဲ့ဒီတိုးတွေကနေ तू အပြင်ထွက်ပြီးတော့လာကြည့်လိုက်အဲ့ဒါကို तू အဲ့တော့မှပဲတွေ့ရလိမ့်ဒီတိုင်းပဲကျွန်တော်တို့လေဒုနီယာကနေထိုင်တွေးမယ်ဂျဟန်နမ်ကဘလို့ပုံစံလဲမသိဘူးထိုင်တွေးရင်တော့ကျွန်တော်တို့မျက်လုံးထဲမှာပေါ်လာခြင်းမှပေါ်လာမှာဂျန်နတ်ကဘလို့လဲထိုင်တွေးရင်တော့ပေါ်လာခြင်းမှပေါ်လာမှာဒါပေမဲ့ကျွန်တော်တို့တနေ့တည်သွားကြည့်အဲ့ဒါဒီအားလုံးမြောင်ဝါထင်မြင်ကိုမြင်ရမှာပဲလေးစားအတယ်မိတ်ဆွေညီနောင်များခင်များနော်ဘာနဲ့ပမာတူလဲဆိုတော့ဟိုပင်လေထဲမှာငါးတွေရှိတယ်အဲ့ဒီအခါငါးအကြီးကငါးပေါက်လေးကိုပြောတယ်နော်မင်းအစာမြင်တိုင်းလိုက်မငန်းနဲ့နော်မင်းအစာတွေ့တိုင်းလိုက်ပြီးတော့မင်းမစားနဲ့နော်တချို့အစာတွေရှိတယ်အဲ့ဒါကနော်တဘာဝကပြီးတဲ့အစာမဟုတ်သူကဒီလိုအစာတန်ငါတွေကသူ့ငါးများကြိတ်ရဲ့ထိတ်မှာချိတ်ထားတဲ့အစာ
no me arilo asamyu to abiro salai me no tanga de ngamya jane ni doame ni doabi ari tanga de ga arago sweating like me no sweating like me tanga de latego yaut doame yaut doare kha ari tanga de ga mingo no phan biro ainyu doa like me ainyu doabi tu maima go pe me pe de kha tu maima ga me ye gaung ngayu chwe ne thu me thong me thong like me atat thwat doa me pe me khana ko ga ji gon ni ko dilo chot ma me khana ko ma ji gon ba ma shi ro ma mhok bu di ro me ye ata ko hmon me hmon bi ro sa sanwin tai me tai bi ro mi hmwe me mi ga dilo mi no laung bi ro pu bi ro myai ne me ari mi bo de ma de o tin me tin bi ro apo ga si thai si ga pop su me sa pop su ni de si de ko min ko thai bi chaw bi ro di tanga de limya nyin yi shat yi sa me lo di badu ga shin pya da le no nga ami yi ya tu nga bauk le ko shin pya ro nga bauk ga blo lo yong ma le tu bo ma tanga de le မမြင်ဘူးသူ့ဘဝမှာတန်ခါတဲ့မိန်းမကိုလည်းမတွေ့ဘူးဓမ္မလည်းမတွေ့ဘူးမိဖို့လည်းမတွေ့ဘူးเนาะဒီတိုင်းပဲ CO လည်းမတွေ့ဘူးငါးကြော်လည်းသူမမြင်ဘူးတော့မမြင်ဘူးဆိုပြီးသူကမဖြစ်နိုင်ပါဘူးဆိုပြီးနေလိုက်ရင်တော့ဘသူပဲဒုက္ခရောက်မှာလေเนาะဒီငါးပေါက်လေးပဲဒုက္ခရောက်မှာလိစာအတန်မိတ်ဆွေညီနောင်များခင်များဒါကြောင့်ဂျဟန္နမ်ရဲ့အကြောင်းအရာတွေကလည်းဒီအတိုင်းပဲနော်ကျွန်တော်တို့ကိုပြောပြနေတဲ့ဂျဟန္နမ်မှာဒီလိုအဇာဘ်တွေရှိတယ်ဒီလိုကြောက်စရာကောင်းတဲ့အဇာဘ်တွေဂျဟန္နမ်ကမိရဘလို့ဂျဟန္နမ်ကအစာတောက်ကဘလို့ဂျဟန္နမ်ကရေကဘလို့နော်ဂျဟန္နမ်မှာနော်ပုံစံမျိုးစုံနဲ့အပြစ်ပေးတာတွေခံနေရတဲ့အကြောင်းတွေပြောပြတော့ကျွန်တော်တို့အခုနငါးပေါက်လေးလို့ငါမြင်မမြင်ဘူးတာဂျဟန္နမ်မြင်မမြင်ဘူးတာမလာအီကာမမြင်ဘူးတော့ငါမယုံဘူးကွာဆိုရင်တော့အဲ့ဒီငါးပေါက်ဒုက္ခရောက်သလိုမျိုးပဲကျွန်တော်တို့လည်းပဲဒုက္ခရောက်မှာပဲလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့ဘာလို့ကမလဲယုံကအဲ့ဒီမမြင်ရတဲ့အရာကိုယုံနာကိုပဲအီမန်လို့ခေါ်တာနော်အီမန်ဆိုတာဘာကိုပြောတာလဲအဲ့ဒီမမြင်ရသေးတာကိုယုံခြင်းကိုအီမန်နော်မြင်မှယုံရင်အဲ့ဒါအီမန်မခေါ်တော့နော်မြင်မှယုံရင်အဲ့ဒါအီမန်မခေါ်တော့ဒါကြောင့်လူတစ်ယောက်နော်သူတတ်လို့အီမန်မယူခဲ့ဒါပေမဲ့သူ့ရဲ့နောက်ဆုံးထွက်သက်ရောက်လာပြီးမလကုလ်မောတ်ကသူ့လေဘင်းကိုကင်လိုက်ပြီးသူ့ခန္ဓာကိုယ်ကိုကင်လိုက်ပြီးသူ့စီယာဝိညာဉ်ဆွဲတော့အဲ့ဒီအချိန်သူ့ကိုမလာအီကာတွေပြမယ်မြင်နေရမယ့်နေရာဒီမှာဂျဟန္နမ်အဲ့ဒီတော့မှဂျဟန္နမ်ကိုမြင်ပြီးကြောက်လန့်ပြီးသူကလီမာဖတ်လို့အဲ့ဒီကလီမာအလ္လာဟ်လက်မခံတော့ဘူးဘာဖြစ်လို့လဲပိတ်သွားပြီနော်သူ့ရဲ့အီမန်ဂျူခွင့်နော်ကုံဆုံးသွားပြီဘာဖြစ်လို့လဲအီမန်ဆိုတာမမြင်ရခင်ယူရမှာနော်ဒီနေ့ဂျဟန္နမ်ကိုကဘာကြီးကိုထုတ်ပြလိုက်ရင်တော့ကဘာပေါ်မှာနော်မွတ်စလမန်တွေအကုန်မွတ်စလမန်ဖြစ်ုံတွေမကတော့ပလီတွေတောင်စန့်တော့မှာမဟုတ်ဘူးအိမ်တိုင်းပလီဖြစ်ကုန်လိမ့်မယ်ဘာဖြစ်လို့လဲဂျဟန္နမ်ကိုမြင်သွားပြီလေအကုန်ကြောက်လန့်ပြီးနမတ်ကြီးပဲထိုင်ဖတ်နေလိမ့်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အလ္လာဟ်မပြဘာဖြစ်လို့မပြတာလဲအဲ့ဒီမမြင်ဘေးနဲ့ယူတဲ့အီမန်ကိုအလ္လာဟ်ရှင်မတ်တခင်လိုချင်တာမမြင်ဘဲနဲ့ယူမမြင်ရသေးတဲ့အချိန်မှာယူတဲ့အီမန်ကိုအလ္လာဟ်ရှင်မတ်တခင်လိုချင်တာလေးစားအတန်မိတ်ဆွေညီနောင်များခင်များတော့မြင်တာတော့ကျွန်တော်တို့မြင်ရမှာပဲဘေးလေးမြင်ရမှာလဲကျွန်တော်တို့အသက်ထွက်ခံပြီးမှမြင်ရမယ်ကျွန်တော်တို့နော်တည်ပြီးရင်နေရမယ်နေရာကိုနော်ကျွန်တော်တို့တည်သွားပြီးရင်အဲ့ဒါတောက်လျှောက်မြင်ရတော့မယ်အာခိရတ်ဆိုတာပါလေလိစာအတန်မိတ်ဆွေညီနောင်များခင်များဒီတော့ဒီအာခိရတ်နဲ့ပတ်သက်ပြီးနော်ယုံကြည်မှုနှလုံးသားထဲမှာအင်မတန်မှကိုပဲနှက်ဆိုင်ဖို့အင်မတန်လိုအပ်တယ်ဒီတော့ဒီမှာအလ္လာဟ်ရှင်မတ်တကယ်အမိတ်ရှိတယ်နော်ဟီဆပ်ကီတာဘ်လုံးမယ်နေအင်မတန်မှကိုပဲနီးလာပြီနော်အင်မတန်နီးပြီဒီကုရ်အာန်ကျမ်းတော်မြတ်ကိုအလ္လာဟ်ရှင်မတ်တကယ်ချပေးတာလွန်ခဲ့တဲ့နှစ်ပေါင်း1400အရင်ကဒါကြောင့်တော်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်နဲ့အမိတ်ရှိတာပဲနော်ငါကိုတော်နဲ့ကီယာမတ်ကလမ်းနှချောင်းဘလို့နီးကပ်လေအဲ့ဒီအတိုင်းပဲတမန်တော်ပွင့်ပေါ်ပြီးရင်နောက်လာမှာကကီယာမတ်ပဲကျန်တော့တယ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အဲ့ဒီလောက်တောင်မှနီးကပ်သွားပြီနော်အင်မတန်မှကိုပဲနီးတဲ့အချိန်ကာလကိုရောက်လာပြီဒီတော့နော်ဒီတော့ကီယာမတ်နေ့ဆိုတာဘာကိုခေါ်တာလဲနော်ကီယာမတ်နေ့မှာဘလို့စရင်အင်းစစ်ဆေးမှာလဲနော်ကီယာမတ်ဆိုတာကဒါဒုတိယအဆင့်နော်ပထမအဆင့်ကဘာလဲကျွန်တော်တို့တည်သွားပြီကျွန်တော်တို့တည်သွားတဲ့အချိန်ကျွန်တော်တို့ကိုကဘာထဲမှာချခဲ့ပြီကဘာထဲမှာချပြီးွားတဲ့အချိန်အရင်ဆုံးကျွန်တော်တို့ကြုံရမယ်အသီးစားစရင်အင်းစစ်ဆေးမှုလေးရှိသေးတယ်အဲ့ဒါကအသီးစားနော်ဟိုမှာကအကြီးစားနောက်မှလာနော်အဲ့ဒီအသီးစားကဘာလဲကျွန်တော်တို့ကဘာထဲရောက်ခါသားနော်ကဘာရဲကိုအခုမှဝင်တုံးမဲ့ရှိသေးတယ်အဲ့ဒီအချိန်အဘောကမြေဖို့ပြီးသွားပြီလိုက်ပို့တဲ့သူတွေအားလုံးလဲလှည့်ပြန်ကုန်ပြီနော်အဲ့ဒီအချိန်ဘယ်သူလာမလဲနော်အလ္လာဟ်ရှင်မတ်တခင်ဆေလွတ်လိုက်တဲ့မလာအီကာနှစ်ပါးလာမယ်
လာပြီးရတဲ့အခါအဲ့ဒီမလာအီကာနှစ်ပါးကကျွန်တော်တို့ကိုထိုင်ခိုင်းပြီးတော့သူမေးမယ်နော်သူမေးမယ်မရဘုအသင်ရဲ့အရှင်ဘသူလဲနော်မနဘီယုအသင်ရဲ့နဗီဘသူလဲနော်မာဒီနုအသင်ရဲ့သာသနာဘာလဲအဲ့ဒီမေကွန်းကကြာကျွန်တော်တို့နော်အဲ့ဒါအရင်ဆုံးနော်စင်းရင်အသေးစားလေးအဲ့ဒီမှာစပြီးအစစ်ခံရမှာနော်အဲ့ဒါကဟိုကီယာမတ်နေ့အထိမသွားဘူးနော်အဲ့ဒါတည်ပြီးတာနဲ့ချက်ချင်းပဲနော်ကဘရဲရောက်တာနဲ့ဟိုမှာကြောတောင်ကောင်းကောင်းစန့်သေးမှာမဟုတ်နော်ကဘရဲရောက်ပြီးလူတွေကျွန်တော်တို့ကိုဒဖန်ပြီးအပေါ်ကမြေဖို့ပြီးသူတို့လှစ်ပြန်ဒုံပဲရှိအောင်ပဲအဲ့ဒီအချိန်ကျွန်တော်တို့စီပုံမလာအီကာရောက်လာပြီးလေးစားအတက်မိတ်ဆွေညီနောင်များခင်များဒါတော့အဲ့ဒီမေကွန်၃ခုကကျွန်တော်တို့ဘဝရဲ့အဲ့ဒါပထမဦးဆုံးသောဟိစာပဲပထမဦးဆုံးဟိစာပဲဒီတော့အဲ့ဒီမေကွန်၃ခုဘာလဲကျွန်တော်တို့သိချင်မှာပေါ့နော်မရဘုကာဆိုတာဘာလဲအသင်ရဲ့အရှင်ကဘာတူလဲနော်မနဘီယုအသင်ရဲ့နဗီကဘာတူလဲမာဒီနုအသင်ရဲ့သာသနာကဘာလဲနော်ဒီတိုင်းပဲဒီလိုလေးလာရှိတယ်တမန်တော်မြတ်ကြီးဆလောက်ဆမ်ကပုံတော်ကိုပြမယ်ပြပြီးဒါဘာတူလဲလို့မေးမယ်နော်အဲ့ဒီလိုဆိုရင်ကျွန်တော်တို့နော်ငါဒီမင်းကိုလွယ်လွယ်လေးတွေကတော့ဒီအခုကတည်းကအလွတ်ချက်ပြီးဖြေလိုက်မှာပေါ့ဒီလိုတွေးရင်တွေးပြီးမှာပဲနော်ဘာဖြစ်လို့လဲဒီလောက်လွယ်လွယ်လေးနော်ဒုနီယာမှာဟိုအသက်9နှစ်ကလေးကနေစပြီးတော့ကြိုက်တဲ့သူမေးကြည့်နော်သတိလစ်နေတဲ့သူတောင်ယာတုံးတစ်ချက်မှမေးကြည့်ဒီမင်းကုန်း၃ခုကတော့ तू ပြောမယ်ငါလည်းပဲဖြေနိုင်တယ်ဆိုပြီးတော့ဒါပေမဲ့ဒီမင်းကုန်းဒီနေ့ဖြေနိုင်တာနဲ့အဲ့ဒီနေ့ဖြေရမှာနဲ့မတူဘူးအနေထားချင်းမတူဘူးလေးစားအတယ်မိတ်ဆွေညီနောင်များခင်များနော်အနေထားချင်းမတူဒီနေ့အင်မတန်လွယ်တယ်ဒီမင်းကုန်းဒါပေမဲ့အဲ့ဒီနေ့ကျွန်တော်တို့ပါဇက်ထဲကအဲ့ဒီအဖြေထွက်ဖို့လွယ်ခြင်းမှလွယ်မှာဟာဇတ်ပီရ်ဖီကာဆပ်ကပမာလီတစ်ခုပြတယ်လူတစ်ယောက်ရှိတယ်တဲ့သူကဘာလုပ်လဲဆိုတော့ကြက်တူရေးမွေးတယ်ကြက်တူရေးမွေးပြီးတော့ကြက်တူရေးကိုသူတော်တော်ဒုက္ခခံပြီးတော့ဘာတင်ပေးလဲဆိုတော့နော်ဒီကြက်တူရေးကိုအလ္လာဟ်တင်ပေးတယ်တင်ပြီးတော့ဒီကြက်တူရေးကကြက်တူရေးဆိုတော့သူကတင်ပေးရင်တတ်တဲ့တတော်ထဲမှာပါတော့ကြက်တူရေးကဘာလုပ်လဲနော်သူ့တဘာဝအတိုင်းတော့မအော်တော့သူ့နာကိုလူတွေလာပြီးဆိုရင်အလ္လာဟ်လို့လူတွေလည်းသဘောကျတာပေါ့ဒီကြက်တူရေးကိုနော်ဈေးကောင်းနေပြီးပြီးလာဝယ်တယ်သူကဝယ်တကူတကလာကြည့်တယ်သူကကြည့်နော်ကြက်တူရေးနောက်ဆုံးဒီလိုပြောင်းလဲသွားတယ်သူ့ရဲ့ပင်ကိုဗီဇအတန်မှာသူဘယ်မိသွားမှမသိဘူးတစ်ချိန်လုံးသူအလ္လာဟ်အော်လိုက်ရင်အလ္လာဟ်ဗိုက်စာလို့အော်လဲအလ္လာဟ်သူ့ကိုတယောက်ကနောက်ရင်လဲသူအလ္လာဟ်ဒီတိုင်းပဲအော်တော့နော်အဲ့တလောက်ကျူချက်တူရေးကပြောင်းလဲသွားတာနော်သူဂုံလေးဂုံယူတယ်ငါချက်တူရေးတိတ်ကောင်းတဲ့ချက်တူရေးတိတ်တော်တဲ့ချက်တူရေးအဲ့ဒီလိုနဲ့တရက်ပါဖြစ်လဲဆိုတော့နော်ချက်တူရေးကတရက်လှောင်အိမ်ကနေပြီးတော့လွတ်သွားတယ်နော်လှောင်အိမ်ကနေအပြင်ထွက်လာတော့ကြောင်တကောင်ကချက်တူရေးကိုကိုက်ပြီးတော့နော်လမ်းပေါ်ကိုမပြေးသွားတယ်ဒီချက်တူရေးလေးကိုမပြေးသွားတော့ဒီကောင်ကြောင်ပါဇက်ထဲလဲရောက်အောင်ချက်တူရေးကယုံတော့တာပေါ့ယုံတော့ကြောင်ကလည်းသူ့ကိုထက်ကိုက်အဲ့ဒီအချိန်နော်လမ်းပေါ်မှာကြောင်ကဒီချက်တူရေးကိုကိုက်ပြီးဖြတ်ပြေးသွားတော့အားလုံးလူတွေအားလုံးမြင်တယ်မြင်တဲ့အချိန်ကျတော့ဒီချက်တူရေးအဲ့ဒီအချိန်ကျတော့သူဘလို့အော်လဲသူတတလုံးအလ္လာဟ်အော်ခဲ့တယ်အဲ့ဒီအချိန်အလ္လာဟ်မအော်တော့ဘာအော်လဲဆိုတော့သူတဘာဝအတန်အတိုင်းပဲသူအော်ပြီးတော့ကြောင်ပါဇက်ထဲမှာသူတည်သွားတယ်နော်ချက်တူရေးပိုင်ရှင်ကတော်တော်စိတ်မကောင်းဖြစ်ဒါပေမဲ့ဒီချက်တူရေးကတော့သူကသူအလ္လာဟ်ပဲအော်ဘာပဲအော်ဒါသူနဲ့ဒါနဲ့ဘာမှနော်ဟိုအရေးကြီးတဲ့ကိစ္စမဟုတ်ဘူးသူနောက်ဆုံးအချိန်ဘာအတန်ပဲတွတ်ဒါချက်တူရေးလူမှမဟုတ်တာဒါပေမဲ့ तू ကပိုင်ရှင်ဆိုတော့သူ့ရင်ထဲမှာတမျိုးလေးတော့ဖြစ်တာပေါ့နော်ငါချက်တူရေးကိုတစ်သက်လုံးတင်ပေးတယ်အလ္လာဟ်အော်ဖို့အတွက်နော်ဒီကောင်အော်လဲအော်ဒါမဲ့အခုတေကန်ကြီးကြောင်ပါဇက်ထဲရောက်မှာဘလို့ဒီကောင်ရဲ့ငကိုမူလအတန်ဘလို့ထွက်လာလဲမသိဘူးပေါ့အဲ့ဒီလိုနဲ့ तू တရက်သူတော်တင်တစ်ပါးနဲ့စုံတော့သူဝမ်းနေပြီသူ့ချက်တွေအကြောင်းသူပြန်ပြောပြကျွန်တော်ချက်တွေလေးဒီလိုပဲပြောပြတော့သူတော်စင်ကဒီချက်တွေရဲ့ကိစ္စကိုနားထောင်ပြီးသူ့ကိုရှင်းပြတယ်ခင်ဗျာချက်တွေဒီလိုအော်တာခင်ဗျာမအံ့ဩနဲ့နော်လူသားလေးဒီအတိုင်းပဲနော်ခင်ဗျာမှတ်ထားနော်ချက်တွေကခင်ဗျာသင်ပေးလိုက်လို့အလ္လာဟ်သူဆိုတယ်ဆိုတာကနော်သူကသင်ပေးလို့နှုတ်ကနေတက်သွားလို့သူဆိုနေတာပဲရှိတာသူ့နှလုံးသားထဲမှာအလ္လာဟ်ဒီပါတွေသူဘာမှသိလို့မှမဟုတ်တာအီမန်ယူထားလို့မှမဟုတ်တာနော်သူသိပြီးတယ်တက်တယ်ဒါချက်တူကြီးရဲ့တဘာဝငှက်တဘာဝမြမကြားတဲ့အတုံးတုံးတစ်ခုကိုသူ့ပါဇက်ကတစ်ချိန်လုံးထွက်နေတာနှလုံးသားထဲမှာရှိလို့မှမဟုတ်တာသူ့နှလုံးသားထဲမှာရှိတဲ့အတန်ကသူ့ရဲ့ပင်ကိုဗီဇတဘာဝမူလအတန်နော်တကယ်တမ်းကျင်းတဲ့ချက်ထဲရောက်လာတော့ကြောင်ပါဇက်ထဲလဲရောက်လာတော့နှလုံးသားတွေကအတန်ပဲထွက်တယ်ပါဇက်ကအတန်မထွက်တော့ဘူးတဲ့လူလေးဒီအတိုင်းပဲကျွန်တော်တို့ဒီနေ့ကျွန်တော်မွတ်စလင်ပါအလ္လာဟ်ရှင်မြတ်သခင်ကကျွန်တော်ရဲ့ခူဒါပါတမန်တော်မြတ်ကြီးကကျွန်တော်တို့ရဲ့နဗီပါလို့ပါဇက်ကပြောနေတာနှလုံးသားထဲမှာတကယ်ကိုရှိရလားအဲ့ဒီနေ့နှလုံးသားကစကားပြောမှာပါဇက်ကစကားပြောမှာမဟုတ်ဘူးပါဇက်ကနေမရဘုကလို့မင်းရင်ဒါနော်အလ္လာဟ်ရှင်မြတ်သခင်ကကျွန်တော်မျိုးရဲ့ဖန်ဆင်းရှင်ပါလို့ပါဇက်ကနေဖြေရတာလွယ်ပေမဲ့နှလုံးသားနဲ့ဖြေရတဲ့အချိန်ကြရင်လွယ်ခြင်းမှလွယ်မှာလေးစားအတယ်မိတ်ဆွေညီနောင်များခင်များ
နော်မာနဘီယုတ်ဆိုတဲ့မိကုန်းကိုကျွန်တော်ရဲ့နဗီယာတမန်တော်မြတ်ကြီးဆလောဆမ်ဆိုတာပါဇက်ကနေဖြေရတာလွယ်ပြီမဲ့နှလုံးသားတွေကနေဖြေတဲ့အချိန်ကျရင်လွယ်ခြင်းမှလွယ်မှာအဲ့ဒီနေ့နှလုံးသားထဲမှာအလ္လာဟ်ရှင်မတ်တခင်ရှိမှနှလုံးသားထဲမှာတမန်တော်မြတ်ကြီးဆလောဆမ်ရှိမှနှလုံးသားထဲမှာဒီဒင်ရှိမှအဲ့ဒီနေ့မိကုန်းကိုလွယ်လွယ်နဲ့ဖြေနိုင်မယ်ဒုနီယာမှာလို့ပါဇက်နဲ့လွယ်လွယ်လေးဖြေလိုက်မယ်နှလုံးသားတွေကပါခြင်းပါမပါခြင်းနဲ့ပါဇက်ကအဖြေမှန်ဖို့ပဲလိုတယ်အဲ့ဒါကဒုနီယာမှာပဲရမယ်အဲ့ဒါကဘရဲမှာမရတော့ဘူးလေးစားအတဲမိတ်ဆွေနေတော်များခင်များဒါကြောင့်အလ္လာဟ်ရှင်မတ်တခင်ကမနက်ဖြန်ကီယာမတ်နေ့ကျရင်ကျွန်တော်တို့ကိုစင်းအင်းစစ်ဆေးတဲ့အချိန်ကျရင်နော်အလ္လာဟ်ရှင်မတ်တခင်တတ်တည်တွေထားနော်အလ္လာဟ်ရှင်မတ်တခင်တတ်တည်တွေထားနော်အဲ့ဒီတတ်တည်ကဘာတွေလဲနံပါတ်1တတ်တည်နော်ကျွန်တော်တို့ရဲ့ပခုံးနှစ်ဖက်မှာရှိနေတဲ့ဖရစ်တာနော်အဲ့ဒါကနံပါတ်1တတ်တည်နော်နံပါတ်2တတ်တည်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းနေအဲ့ဒါနံပါတ်2တတ်တည်နော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းနေရှိတယ်အဲ့ဒါနံပါတ်2တတ်တည်ပဲနော်နံပါတ်3တတ်တည်နော်ကျွန်တော်တို့ခြေထောက်အောက်မှာရှိတဲ့မြေကြီးအဲ့ဒါနံပါတ်3တတ်တည်ပဲနော်နံပါတ်3တတ်တည်ကျွန်တော်တို့ခြေထောက်အောက်မှာရှိတဲ့မြေကြီးနော်မြေကြီးကနံပါတ်3တတ်တည်ပဲဒီတော့ကျွန်တော်တို့ကိုအလ္လာဟ်ရှင်မတ်တခင်အပြစ်တစ်ခုနဲ့ပတ်သက်ပြီးအေးယူမယ်ဆိုရင်နံပါတ်1တတ်တည်ဖရစ်တာတွေရှိတယ်နော်ကျွန်တော်တို့ညင်းလို့မရတော့နော်ကျွန်တော်မလုပ်ခဲ့ပါဘူးဒါတကယ်မလုပ်ပါဘူးညင်းလို့မရတော့ဒီမှာဖရစ်တာရှိနေတယ်သူပြောပြီးမင်းလုပ်တာငါမြင်နေနော်ထပ်ပြီးတော့ကျွန်တော်တို့ရဲ့ဒုတိယတတ်တည်ကဘာလဲခန္ဓာကိုယ်အစိတ်ပိုင်းနေနော်အလ္လာဟ်ရှင်မတ်တခင်ကျွန်တော်တို့ကိုမေးမယ်နော်မင်းရဲ့လက်ကဘသူကိုမတရားရိုက်ခဲ့တယ်အဲ့ဒီအချိန်ကျွန်တော်ဗဇက်နဲ့ညင်းလို့မရတော့ဘူးဗဇက်ကဘာမှလက်ကိုယ်တိုင်ကိုကပြောမယ်ဟုတ်တယ်ကျွန်တော်တတ်တည်ရှိတယ်ကျွန်တော်ကိုအသုံးချပြီးသူလူတယောက်ကိုမတရားရိုက်ခဲ့တာနော်လက်ကတတ်တည်လို့နော်နောက်တစ်ခုကဘာကတတ်တည်လို့မှာလဲမြေကြီးကတတ်တည်လို့နော်ဒုနီယာမှာမြေကြီးတွေနေရာတိုင်းမှာကျွန်တော်တို့နော်လူတယောက်မြေကြီးနဲ့ကင်းပြီးနေလို့မရနော်မြေကြီးကတက်တည်ပေးမယ်ရအလ္လာဟ်သူတကယ်အဲ့ဒီလိုလုပ်ခဲ့တာဗောကျွန်တော်ကိုယ်ပေါ်မှာလုပ်ခဲ့တာကျွန်တော်ကိုယ်တိုင်တက်တည်ရှိတယ်ဒါကြောင့်နော်ဟာဒတ်အီဗရာဟင်အဒဟမ်ရာဟ်မတုလာလိုင်တခင်တန်လူတယောက်လာပြီးတော့နော်ပြောတယ်ကျွန်တော်ဂုဏလုပ်ချင်တယ်ဂုဏဘေးပုံနဲ့လုပ်ရနော်ဂုဏလေးလုပ်ချင်တယ်အလ္လာဟ်အေးယူတာလည်းမခံချင်ဘူးဆိုတော့အီဗရာဟင်အဒမ်ကသူ့ကိုဆုံးမတဲ့ထဲမှာတခုပါမင်းဒီလိုလုပ်မင်းဒီလိုနေရာမှာဂုဏသွားလို့အဲ့ဒီလိုနေရာကောင်းကမင်းကိုပြနော်သူဒီလိုနေရာမှာမင်းဂုဏသွားလို့အဲ့ဒီနေလိုနေရာကောင်းပြမယ်အဲ့ဒီနေရာမှာဂုဏလုပ်ရင်မင်းဘာအရေးယူခြင်းမှမခံရဒီတော့သူလေးပဲစိတ်ဝင်စားသွားတယ်ဟာဘလို့နေရာလဲပေါ့အဲ့ဒီအခါသူပြောပြတယ်အလ္လာဟ်ဖန်ဆင်းထားတဲ့မူကောင်းကင်နဲ့မြေပထဝီရဲ့အပြင်ကိုထွက်ပြီးတော့မင်းဂုဏလုပ်လိုက်နော်အဲ့ဒါဆိုရင်မင်းအလ္လာဟ်လည်းအရေးယူမှာမဟုတ်နော်သူစဉ်းစားတယ်အလ္လာဟ်ဖန်ဆင်းထားတဲ့မူကောင်းကင်နဲ့မြေပထဝီရဲ့အပြင်ဆိုတာကလွန်သူဘယ်နေရာမှာသွားရှာနော်ဘယ်နေရာနောက်ဆုံးကဘာကြီးရဲ့အပြင်ထွက်သွားလဲဒီစัจ java လာကြီးအလ္လာဟ်ရဲ့ဖန်ဆင်းမှုအောက်မှာပဲရှိနေတာနောက်သူဘယ်နေရာမှာသွားရှာအီဗရာဟင်အဒမ်ထပ်ပြီးပြောတယ်မင်းဒီလိုလိုအလ္လာဟ်မမြင်နိုင်မဲ့နေရာမှာသွားလို့အဲ့ဒါဆိုရင်မင်းကိုနာကိုအလ္လာဟ်အေးယူမှာမဟုတ်သူစဉ်းစားတယ်အလ္လာဟ်မမြင်နိုင်တဲ့နေရာဘယ်မှာသွားရှာနော်အီဗရာဟင်အဒမ်ထပ်ပြီးဒီလိုပြောတယ်မင်းဒါဆိုဒီလိုလိုအလ္လာဟ်ချွေးတဲ့လူစီမစားပဲနေလိုက်အဲ့ဒါဆိုရင်မင်းကိုနာလို့နော်ကိုနာလို့အလ္လာဟ်အေးယူမှာမဟုတ်အလ္လာဟ်အေးယူရင်လည်းပြောလိုက်အလ္လာဟ်ချွေးတဲ့လူစီကျွန်တော်မစားထားဘူးကျွန်တော်အေးမယူနဲ့နော်သူစဉ်းစားတယ်အလ္လာဟ်ချွေးတဲ့လူစီမစားရင်နောက်ပါသွားစားရဒီတော့ဂုဏကနေရှောင်ဖို့ဆိုတာကနော်အလ္လာဟ်အေးမယူအလ္လာဟ်အေးယူတာမခံရဘူးဆိုတာကဘိနီးလန်မှာမရှိပါဘူးလေးစားအတဲမိတ်ဆွေနေတော်များခင်များနော်အခုလို့နော်ဒီမိကွန်းသုံးခုကဒါကျွန်တော်တို့ရဲ့ကဏ္ဍဦးနော်စရင်အင်းအသေးစားပဲနော်ဒီမိကွန်းတွေကိုဒီလိုဖြေခဲ့တဲ့ပုံကိုယ်တွေလည်းရှိတယ်ဟာဒတ်ရာဘီယာဘဆရီယာတခင်မကြီးကွယ်လွန်သွားတော့နော်သူ့ကိုလည်းဒီလိုပဲမလာအီကာကလာပြီးတော့မိကွန်းမေးတယ်နော်တခင်မကြီးကိုနောက်သူတော်စင်တစ်ပါးကအိမ်မက်မတ်တော့အိမ်မက်မမေးတယ်ဘလို့အခြေအနေရှိလဲဒီတော့တခင်မကြီးကပြန်ပြောပြတယ်တဲ့ဒီသူတော်စင်ကိုနော်ဟိုမိုးကောင်းကင်ကမလာအီကာကလာပြီးတော့မေးတဲ့အခါကျတော့တခင်မကြီးကပြောတယ်နော်မတ်ရဘုအသင်ရဲ့အရှင်ဘယ်သူလဲဆိုတော့တခင်မကြီးကပြန်ပြီးအဖြေပေးတယ်အလ္လာဟ်စီမာကနော်လူအလ္လာဟ်ရဲ့ဘန္တာဘယ်နှယောက်ရှိနော်အလ္လာဟ်ရဲ့ဘန္တာကဘာပေါ်မှာမရေမတွက်နိုင်အောင်ရှိတယ်ဟိုအာဒမ်အလိုင်အစ္စလမ်ကနေစပြီးတော့နော်ဒီနေ့အထိနော်ကဘာပေါ်မှာပေါက်ဖွာလာတဲ့လူသားအလုံးကျွန်တော်တို့ထိုင်ရည်ရင်ရည်လို့မရဘူးအဲ့လောက်အလ္လာဟ်ဘန္တာတွေများတယ်လူသားတွေအဲ့လောက်များတယ်ဒါပေမဲ့အဲ့လောက်များတဲ့ကြားတဲ့ကတော့အလ္လာဟ်တယောက်တိုင်းကိုမမေ့ဘူးငါစီမှာခိုဒါဆိုလို့အလ္လာဟ်တပါးတည်းရှိတာဒီတပါးတည်းကိုငါဘယ်လိုလုပ်မေ့မှာလဲလေးစားတဲ့မိတ်ဆွေနေတော်များခင်များဒီတပါးတွေကိုငါဘယ်လိုလုပ်မေ့နိုင်မှာလဲနော်အလ္လာဟ်မှာဘန္တာတွေအများကြီးရှိပြီးတော့အလ္လာဟ်ဘန္တာတယောက်တိုင်းကိုမမိတဲ့အရှင်ကျွန်တော်တို့မှာခိုဒါတပါးပဲရှိတာအများကြီးမရှိဘူးဒါပေမဲ့အဲ့ဒီတပါးကိုပဲမေးသွားတယ်
no diro rabia basiria takema piore no allaga bandari amyaji shire rega ngago mamebu ngama khoda tabare be shida ari khoda ko nga bololo misia achaung shi ma le Lisa te me sin di naw mya khin mya di time me naw that no tu ro sin ne phit ya ti le shi le di ro ara ka chon do atwat sayin in atiza be no da kabar ke sayin atiza pi de kha ma sayin ajiza sisi khaya no ajiza ka be ma le manapyan kiyamat ni ma Allah ye shi ro mau ma sayin in sisi khaya ma no sayin in sisi khaya Allah shimat takin kiyamat ni ko ma sa de no kiamat ni ma sayin in sisi mu ma sa de ma chin lu de ha tokka pin le de ma yu tun ni ja naw song lu de auk su lai no nabi de si lai twa de da ba pi da ba si no Allah shimat takin ko pyo pi ba sayin in sisi mu sa ba ari tokka ye na ma kan nai no di kwin myin ji ma lu de ko su tha de no imatan ni khona long ka sin pi do imatan pu chit ni de lu de ye chhui de ka yin bat law shi ni de no imatan we phya ni de tokka ye da ma kan nai ro amya sayin in sisi yin kaw me naw song tamarmya ji sallallahu alaihi wasallam ko twa bi taung so de tamano Allah si ma shauk tha de ari lo ne Allah shimat takin sayin in sisi jin ko sa lai de no di ro tamarmya ji sallallahu alaihi wasallam ko Allah shi amai pi de ayin thong sa bi atin ummat ka lu de ko hlut pi ari kha tamarmya sallallahu alaihi wasallam ayin thong Abu Bakar Siddiq takin ko shi ko hlut pi de no Abu Bakar Siddiq takin ngo bi Allah ye shi ma ko yaw la no Abu Bakar Siddiq takin ngo bi ro Allah ye shi ma ko yaw la Allah shi ma yaw de thang ngo de Allah shi ma yaw de thang ngo de ba phit lo le sayin in sisi kan ya ma chaw lu ngo da naw song Allah shimat takin Abu Bakar Siddiq takin ko amai shi de Abu Bakar no atin ha nga taman nga Allah shimya ke taman do ko amya ji kunyi ke de amya ji kunyi ke de no nga taman do ko nai dunya ma amai shi ke de chan ne lu da ye chi su sat so sat lai lo ya de da me Abu Bakar ke chi su ko ro sat lo ma ya bu Abu Bakar ke chi su manapyan kiyamat ri cha yin Allah be sat pi lai me lo nga taman do dunya ma pyo ke de aku eri chi su ko nga sat me atin ko sayin in sisi mu no along song ko lum myaw mu chin myin lai bi atin ko jannat twa kwin pyu lai bi ara Abu Bakar takin ye sayin in sisi mu pi twa bi no Umar takin tha bi ro shi yaw la de Umar takin ngu me da me Umar takin ne pat bi tamarmya ji sallallahu alaihi wasallam no di lo amai shi tha de lu tayaw no da law kaung mu ko mo kaung ngin ko chi lai yin che ri ko thai yi me so yin yi lo ya ma mhok bu di time me Umar ke kaung mu ri ko le yi me so yin yi lo ya ma mhok adi law kaung mu nya de paukko Allah shimat takin ari kaung mu ri apaw ma Umar takin ko le Allah shimat takin no jannat tu khabong ko chim myin lai de pi de kha ma Hazrat Usman takin la ma Hazrat Usman takin le di time me ngu no di time me ngu de Hazrat Usman takin ko Allah shimat takin ati takhu pi de ta chain long ka tamarmya ji sallallahu alaihi wasallam itni atwa no idga ko twa bu da me tamano si ma zani de ri ye ain ni ma no itni mo lo chat pyou bo so bi do no asi thin lou pi sia tamano ma ba ma ma shi no diri diri ain ni ma alon asa tauk de no itni atwat no asin thit lou bu khali ri mausuma ri no e de ri la yin chwi bu mwi bu ba ma ma shi no itni so ro e de la me u ba chwi ya no tamarmya sallallahu alaihi wasallam idga twa lai de yin ne ma ro be sai kaung dai me ari lo ne idga ma namaste bi ain pyan la roအိမ်နေမှာဘာတွေ့ရလဲမိကူတွေထွက်နေတယ်အနောက်ဖေးမှာချက်ပြုတ်နေကြတယ်အိမ်ရှိမှာယတင်ကလေးတွေမုတ်ဆိုးမတွေတန်းစီနေတယ်နော်တမန်တော်ဆလောဆမ်အင်မတန်အံ့ဩပါတယ်နော်ဘလို့လို့ငါအိမ်ကိုဒီအစားအသောက်တွေရောက်လာတာလေအဲ့ဒီအခါဟာဇတ်အိုင်ရှာတခင်မကိုမေးတော့အိုင်ရှာတခင်မကနော်ပြန်ပြီးတော့ပြောပြတယ်ကိုတော့သွားပြီးတာနဲ့ဘလောက်မှမကြောက်ဘူးဥစမန်တခင်ရောက်လာတယ်ကလအုတ်ဒဇီးစာပစ္စည်းတွေကိုတော့ရဲ့ဇနီးကျင်ရရဲ့အိမ်တွေမှာပြီးခဲ့တယ်တမန်တော်ဆလောဆမ်နှလုံးသားတွေကနေသူကထွက်လာတယ်အိုအလ္လာဥစမန်တခင်ကိုဟီဆပ်မှာလွယ်ကူမှုပေးတော်မူပါနှလုံးသားတွေကနေပေးလိုက်တဲ့သူဟာအဲ့ဒီဒူအာကိုအလ္လာရှင်မတ်တခင်ဥစမန်တခင်ကိုပြန်ပြီးတော့အတိပေးတယ်ပြီးပြီးတော့အဲ့ဒီဒူအာရဲ့အကြောင်းကံနဲ့ဒီစင်ရင်အင်းစစ်ဆေးမှုမှာအလ္လာရှင်မတ်တခင်လေကူမှုပေးလိုက်တယ်ဒီတော့စင်ရင်အင်းစစ်ဆေးမှုအင်မတန်မှကိုပဲကြောက်စရာကောင်းတယ်နော်ဟာဒီသ်တော်မှာဒီလောက်တောင်မှလာရှိတယ်မနုကိရှာဥသိဘဘဒူအာအလ္လာအရှိမောက်မှာနော်စင်အင်းစစ်ဆေးဖို့သူရှေ့တော်ကိုရောက်သွားပြီလေသူလွတ်ဖို့ဆိုတာနော်မလွယ်တော့ဥသိဘသူအသက်ပေးခံရမှုပဲရှိတော့တယ်နော်ဒါကြောင့်စင်အင်းစစ်ဆေးခံရဖို့ကျွန်တော်တို့ဘဒုစီမှာတယောက်တိုင်းမှာအရေးချင်းမရှိဘူးဒါကြောင့်ဒီလိုအမြဲတမ်းဒူအာတောင်းပါအလ္လာဟူမဟာဆစ်ဘနီဟီဆာဘန်ယာစီရာယာအလ္လာကျွန်တော်မျိုးအတွက်စင်အင်းစစ်ဆေးမှုကိုလွယ်ကူစေတော်မူပါမြန်မာလူဒီလိုဒူအာတောင်းပါယာအလ္လာကျွန်တော်မျိုးကို
bila hisab kitab sahi in sisimu mashi bene jannat peba dini amyaji lu de shi de no nga kiamat ni jayin Allah ye khou yong ma ho lu ne le shin ma ho lu ne le shin me ho lu ne le shin me ကျွန်တော်တို့တတိတန်းကြီးလောက်ထားတယ်ကျွန်တော်တို့ဘာသွားရှင်းအောင်မလဲဟိုလူနဲ့ရှင်းမနေတာကိုစင်းအောင်ကိုအနိုင်နိုင်ရှင်းရမှာလေးစားတဲ့မိတ်ဆွေညီနောင်များခင်များဒါကြောင့်သူတော်စင်တွေဟာဟာဇတ်အဗ်ဒူလာဘင်မူဘာရက်ရဟမတုလာလိုင်တခင်ရှိတယ်အင်မတန်ကြီးကျယ်တဲ့သူတော်စင်အင်မတန်ကြီးတယ်သူကြီးကျယ်တယ်ဒီတိုင်းပဲအင်မတန်ကြီးကျယ်တဲ့ပညာရှင်နော်လူတွေကိုနှစ်ပေါင်းများစွာတပည့်တပန်းတွေကိုဟဒီသ်တင်ပေးခဲ့အဲ့ဒီလိုနဲ့နောက်ဆုံးစကရတ်ရဲ့အချိန်တွေကိုရောက်လာတဲ့အချိန်တပည့်တွေကဂရေမောတင်ထားတဲ့စကရတ်ရဲ့အချိန်တွေမှာနော်တပည့်တွေကိုပြောတယ်နော်ငါ့ကိုတစ်ချက်လောက်နော်ဂရေမောကနေမြည်ကြီးပေါ်ချပေးပါပြောတယ်နော်ဒီတော့နော်တပည့်တွေကလည်းဆရာရဲ့အမိန့်ဆိုတော့နောက်ဆုံးဂရင်ပေါ်ကနေမပြီးတော့မြည်ကြီးပေါ်ချပေးလိုက်မြည်ကြီးပေါ်ချပြီးတော့အင်မတန်မှကိုပဲနော်ချိနေနေပြီနောက်ဆုံးအချိန်နေနိုင်လဲမနိုင်တော့အဲ့ဒီအချိန်နော်အဗ်ဒူလာဘင်မူဘာရက်တခင်ဘာလုပ်လဲနော်မြည်ကြီးပေါ်မှာမျက်နှာကိုမှောက်ပြီးတော့အလ္လာဟ်ရဲ့ထံတော်ပါမှာငိုပြီးဒီလိုတူအားတောင်းတယ်ယာအလ္လာဟ်အင်မတန်အိုမင်းနေတဲ့ကျွန်တော်ကိုကြည်ပါအဲ့ဒီအိုမင်းမှုကိုအကြောင်းခံပြီးအလ္လာဟ်တနာတော်မူပါအဲ့ဒီအိုမင်းမှုရဲ့အကြောင်းခံနဲ့မဂ်ဖီရတ်လုပ်တော်မူပါအနာမှာရှိတဲ့တပည့်တွေအံ့ဩတယ်တလောက်သူတို့စဉ်သူဟာညာပေါင်းများစွာညာလုံးပေါင်းအီဘာဒတ်လုပ်ခဲ့တဲ့ပုဂ္ဂိုလ်နော်နေ့ပေါင်းများစွာတပည့်တွေကိုဟဒီသ်တင်ပေးခဲ့တဲ့ပုဂ္ဂိုလ်ဒါပေမဲ့ကွယ်လွန်ကန်ဒီမှာယာအလ္လာဟ်ကျွန်တော်လုပ်ခဲ့တဲ့အီဘာဒတ်တွေကြောင့်မဂ်ဖီရတ်လုပ်ပါမပြောနိုင်ဘူးနော်ကျွန်တော်သင်ပေးခဲ့တဲ့ဟဒီသ်ကပညာရက်တွေကြောင့်မဂ်ဖီရတ်လုပ်ပါတော့နှလုံးသားတွေကမထွက်ဘူးနော်ဘာပဲထွက်လဲနောက်ဆုံးဒါပဲထွက်တယ်ယာအလ္လာဟ်ဒီအိုမင်းနေတဲ့ဒီအဖိုးအိုအဲ့ဒီအဖိုးအိုအပေါ်မှာအလ္လာဟ်မောတနာကျင်နာတော်မူပါအဲ့ဒီတနာကျင်နာမှုနဲ့မဂ်ဖီရတ်လုပ်တော်မူလိုက်ပါလိစာတဲ့မိတ်ဆွေနေနောင်များခင်များဒီတော့ကျွန်တော်တို့အတွက်ကငါလုပ်ခဲ့တဲ့အီဘာဒတ်ဆိုပြီးတော့အလ္လာဟ်ရဲ့ရှိတော်မှောက်မှာပြစရာဘာမှမရှိနော်ငါလုပ်ခဲ့တဲ့အီဘာဒတ်ဆိုပြီးတော့အလ္လာဟ်တနာမှာကျွန်တော်တို့လုပ်ခဲ့တဲ့အီဘာဒတ်တွေကိုအလ္လာဟ်အတိမတ်ပြုမှကျွန်တော်တို့အဲ့ဒီအီဘာဒတ်တွေနဲ့စခန်းသွားလို့ရမယ်ဒါကြောင့်နော်ဒုနီယာရဲ့တတ်တမ်းမှာကျွန်တော်တို့နော်အမြဲတမ်းလဲဒွါလဲတောင်းအောင်မှာဖြစ်တယ်လို့နောက်တစ်ခုကအီဘာဒတ်နဲ့ပတ်သက်လာရင်လေဒီနေ့အများကြီးကနော်ဒီလောက်လှုပ်လိုက်ရင်လုံလောက်ပါပြီလို့အမြဲတမ်းထင်တယ်နော်ဒီလောက်လှုပ်ရင်လုံလောက်ပါပြီကွာကျွန်တော်တို့မှတ်ထားပါဘလောက်လှုပ်လို့မလုံလောက်ဘူးအီဘာဒတ်နဲ့ပတ်သက်လာရင်နော်ဒီလောက်လှုပ်လို့လုံလောက်ပါပြီဆိုတာမရှိဘူးဘလောက်လှုပ်လို့မလုံလောက်သေးဘူးဆိုတာပဲရှိတယ်နော်ဒါကြောင့်ဟဒီသ်စတိုရီမှာအများကြီးဟဒီသ်စတိုရီရှိတယ်နော်ကျွန်တော်မနိကပဲဂျူလီယာပလီမှာအန်ဂျမန်အစီအစဉ်ပြောရင်းနဲ့ဒီလိုအမတ်လေးတွေပြောပြတယ်လောက်ရတာနည်းနည်းလေးဒါမှဆောင်းပြတော့အများကြီးနော်ဒီနေ့အဲ့ဒီလိုအမတ်လေးအပြင်မှာလည်းအများကြီးရှိတယ်စာအုပ်တွေပါတွေညာတယ်ဒါပေမဲ့များသောအားဖြင့်စိတ်ဝင်စားပြီးမဖတ်ကြနော်ဒီအမတ်လေးပိုးပါတယ်ကွာလို့ထင်ကြဒါပေမဲ့ကျွန်တော်တို့စဉ်းစားကြည့်ပါဒီအမတ်လေးကိုဆွာဟာပါတွေမမမောလုပ်ခဲ့တယ်နော်ကျွန်တော်တို့ကအဲ့ဒီအမတ်လေးကိုပိုးပါတယ်ကွာလို့ထင်တဲ့အမတ်လေးဒါပေမဲ့ဆွာဟာပါတွေကိုကြည့်အဲ့ဒီအမတ်လေးကိုရွရွတွတ်တွတ်နဲ့မမောလုပ်ခဲ့ကြတယ်ဘာဖြစ်လို့လဲစဝါကိုမျောလင့်လို့လေးစားအတဲမိတ်ဆွေနေနောက်မြခင်များကုရ်အာန်မှာအလ္လာဟ်ရှိမတ်တခင်အမိန့်ရှိထားတယ်ဝလီကုလင်ဒရဂျာတင်မင်မာအမီလူနော်ဂျန်နတ်မှာအစင်တန်းနေအများကြီးရှိတယ်အဲ့ဒီအစင်တန်းတွေကကျွန်တော်တို့လုပ်ခဲ့တဲ့အမလ်ဒီနဲ့အဲ့ဒီအစင်တန်းတွေခွဲမှာနော်ဂျန်နတ်ကတော့ဒီလိုပဲကြည့်ရင်တော့ဂျန်နတ်ကကျွန်တော်တို့ဟဒီသ်စတိုရီမှာလာရှိတယ်ဂျန်နတ်မှာ9ထပ်ရှိတယ်ဒါကအထက်ကတစ်ပိုင်းဒါပေမဲ့အဲ့ဒီထဲမှာပြန်ပြီးတော့နောက်ထပ်အဆင့်နေအများကြီးရှိသေးတယ်နော်ဒီတော့လူတစ်ယောက်ကသူ့အမလ်ပေါ်မူတည်ပြီးနော်သူ့ရဲ့အဆင့်မြင့်နော်သူ့အမလ်ပေါ်မူတည်ပြီးဒါပေမဲ့ဂျန်နတ်မှာစီကံတစ်ခုရှိတယ်နော်မြင့်တဲ့သူကသူအောက်လာခြင်းရင်လာလို့ရတယ်ဒါပေမဲ့အောက်ကလူအမြင့်တက်ခြင်းရင်တော့တက်လို့ရမှာမဟုတ်နော်ဘလောက်မြင့်သွားပြီလဲအဲ့ဒီလောက်တမန်တော်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်နဲ့နီးမယ်ဒီတော့ဂျန်နတ်မှာမြင့်ဖို့အတွက်ဘာတွေလိုအပ်လဲနော်သူသာသနာပညာရှင်တွေဒီလောက်တင်ပြတယ်မနက်ဖြန်ကေယာမတ်နေ့မှာအလ္လာဟ်ရှိမတ်တခင်ရဲ့ထံတော်ပါမှာနော်လူ2ယောက်ဒီလိုသူတို့စင်ရင်အင်းစစ်တဲ့အခါကျတော့2ယောက်လုံးရဲ့အီဘာဒတ်ချွတ်ဆွတ်တူနေတာသူလည်းတလောက်ဆိုသူလည်းတလောက်နော်အားလုံးတူနေတယ်ဒါပေမဲ့တစ်ခုလေးပဲကွာတယ်သူကသူ့ထက်ဆူဘာဟာနလာတကြိမ်လေးဒုနီယာမှာပူဖတ်ဘူးတယ်ဒါလေးပဲကွာတာဒါလေးပဲသူကသူ့ထက်ဒုနီယာမှာဆူဘာဟာနလာတကြိမ်ပဲနော်အများကြီးလည်းမဟုတ်အဲ့ဒီတကြိမ်လေးပူဖတ်ဘူးတယ်ကျန်တာအားလုံးကျွတ်စွတ်တူနေတယ်ဒါပေမဲ့အဲ့ဒီဆူဘာဟာနလာတကြိမ်ကြောက်နော်ဂျန်နတ်ပြောက်သွားတဲ့အခါသူနဲ့အဲ့ဒီလိုအစင်တန်းအပေါ်အောက်ဖြစ်သွားမယ်အဲ့ဒီအစင်တန်းအပေါ်အောက်ကအများကြီးကွာသွားလိမ့်မယ်လေးစားအတဲမိတ်ဆွေညီနောင်များခင်များ
ဒီတော့အစင်တန်းအပေါ်အောက်ဖြစ်သွားတာဘာကြောင့်လဲတလောက်လေဆုဘဟာနလာတကြိမ်လေးကွာရင်လေအဲ့ဒီတကြိမ်ကွာခြင်းအပေါ်မှာဂျန်နတ်မှာအစင်တန်းကွာအောင်မယ်အော်သူနဲ့နီးစပ်ပါတယ်ဆိုပြီးအားလုံးကိုရောပြီးတူတူထားလိုက်မှာမဟုတ်အဲ့ဒီတကြိမ်ဆိုရင်လေတကြိမ်ကြောင့်အစင်တန်းကွာအောင်မယ်လိစာတေမိတ်စီနီနောင်များခင်များဒါကြောင့်နော်ဟာဒီသ်စတိုရီထဲမှာအများကြီးဖဇာအီလ်ကဟာဒီသ်တွေရှိတယ်နော်ဒါတွေကိုလည်းကျွန်တော်တို့မမမောနဲ့အမှန်လုပ်တင်တယ်ဥမာအဖြစ်မနက်ဖြန်ကီယာမတ်နေ့မှာအလ္လာဟ်ရဲ့ရှေ့တော်မှာအလ္လာဟ်ရှိမတ်တခင်လူတွေကိုကုရ်အာန်ကျွတ်ဆိုခိုင်းနော်ဘသူကကုရ်အာန်တဲကတာယတ်ကျွတ်ဆိုနိုင်ရင်ဂျန်နတ်မှာအစင်တဆင့်တက်တာယတ်ကျွတ်ဆိုနိုင်ရင်နောက်တစ်ဆင့်နောက်တာယတ်ကျွတ်ဆိုနိုင်ရင်နောက်တစ်ဆင့်တချို့ကထင်ကြတယ်ဒါတွေကဟာဖီဇတ်တွေအတွက်ပဲကျန်တဲ့လူတွေနဲ့မဆိုင်ဘူးလို့ထင်တယ်ဒုနီယာမှာရှိတဲ့ဘေးလူသားမဆိုကုရ်အာန်ကိုဘလောက်အကျက်ထားလဲကျက်ထားတဲ့လူတိုင်းနဲ့ဆိုင်တယ်ဒီလိုဒီနေ့ကျွန်တော်တို့တချို့တွေရှိတယ်နော်ကိုယ်မှာအချိန်အပူရှိတယ်အားလက်တဲ့အချိန်ရှိတယ်ဒီနည်းနဲ့ချက်ငါကုရ်အာန်ကဥမာဖြစ်တချို့ဆူရာလေးတွေရှိတယ်ကျွန်တော်တို့နားရီဝနေပြီနော်ဒီဆူရာတွေနားရီဝနေပြီနည်းနည်းလေးအလွတ်ချက်လိုက်တာနဲ့အလွတ်ရသွားနော်အဲ့ဒါဒီနည်းနဲ့ချက်ရအလ္လာဒီယူရဲ့ချက်နဲ့အလွတ်ချက်ပါတယ်မနက်ဖြန်ကီယာမတ်နေ့မှာဒီချက်ထားတာလေးတွေပြန်ရွတ်ဆိုပြပြီးအဆင့်တဆင့်ပြီးတဆင့်မြင့်တက်သွားခြင်းနဲ့ကျွန်တော်တို့တရက်ကိုတာယတ်ပဲချက်နော်တနှစ်ကိုကျွန်တော်တို့အာယတ်ပေါင်းဘယ်လောက်ချက်နိုင်မလဲအာယတ်ပေါင်း300ကျော်လောက်ချက်နိုင်မယ်နောက်ဆုံးကိုကြံရှိတဲ့တက်တန်းမှာနိုင်တဲ့လောက်ချက်သွားရင်ပဲမနေဘူးအဲ့ဒါရဲ့အကြောင်းကံနဲ့အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုဂျန်နတ်မှာအများကြီးအစဉ်တန်းနေပေးလိုက်လိမ့်မယ်နော်ကျွန်တော်တို့ကအဲ့ဒီလိုမဟုတ်ဂျန်နတ်ပဲကွာရောက်ရင်တော်ပါပြီကွာလို့ကျွန်တော်တို့ထင်ဟိုရောက်တော့မှနောင်တရမယ်သူနဲ့ငါနဲ့ဓာလေးငါဒီအချိန်မှာဓာလေးလုံလိုက်ရင်နောက်တစ်ဆင့်မြင်သွားပြီနော်ငါဓာလေးဖတ်မိသွားရင်နောက်တစ်ဆင့်မြင်သွားပြီမွတ်စလင်ကျမ်းမှာရီဝါယတ်တစ်ခုလာရှိတယ်တရက်ဟာဒတ်ဂျူဝိုင်ရီယာရဇီအလ္လာဟူတာလာအန်ဟာတခင်မတမန်တော်မြတ်ကြီးရဲ့ကျင့်ရတော့မနဖဂျ်အချိန်ဝင်တယ်အဲ့ဒီတဲကမုဆလာပေါ်မှာထိုင်နေတယ်နောက်ဆုံးတမန်တော်ဖဂျ်နမတ်ဖတ်ဖို့ပလီသွားတယ်အဲ့ဒီအချိန်မှာလဲမုဆလာပေါ်မှာပဲတမန်တော်မြတ်ဆလောဆမ်ဖဂျ်နမတ်ပလီမှာတင်တယ်ပလီမှာတင်ပြီးဖဂျ်ပြီးသွားတော့ဆွာဟာဘာတွေလာတယ်မီးရတွေမြန်းစရာတွေမီးတယ်ဆွာဟာဘာတွေနဲ့ထိုင်စကားပြောတယ်တအောင်ကြသွားတယ်ပြီးတဲ့အခါအစ္စရာတ်အချိန်ဝင်လာတယ်အစ္စရာတ်ပါထပ်ပြီးတော့ဖတ်သေးတယ်ဖတ်ပြီးတော့အိမ်ပြန်ရောက်လာတယ်ဟာဒတ်ဂျူဝိုင်ရီယာတခင်မကိုဘဲပေါ်မှာပဲတွေ့လဲအဲ့ဒီမုဆလာပေါ်မှာပဲတွေ့တော့တမန်တော်မြတ်ကြီးကမေးတယ်ဒီမုဆလာပေါ်မှာနော်အကြာကြီးမသွားခင်ကနေအခုပြန်လာတဲ့အထိထိုင်ပြီးဘာတွေလုပ်နေတာလဲပြောတော့ဟာဒတ်ဂျူဝိုင်ရီယာတခင်မကတမန်တော်ကိုရှောက်ထားတယ်ကျမအလ္လာဟ်ရဲ့အီဘာဒတ်တွေဇီကီတွေလုပ်နေတာပြောတော့တမန်တော်မြတ်ဆလောဆမ်ကဂျူဝိုင်ရီယာတခင်မကိုပြောတယ်အိုဂျူဝိုင်ရီယာအသင်ကိုဒီလိုအမလ်တစ်ခုသင်ပေးမယ်အဲ့ဒီအမလ်ကိုအသင်ဖဂျ်အချိန်မှာဘဏ္ဍခါပဲဖတ်3ခါပဲဖတ်အဲ့ဒီအမလ်ကို3ခါဖတ်မယ်ဆိုရင်ဖဂျ်အချိန်ဝင်တာနဲ့စပြီးတော့နေထွက်တဲ့အချိန်ဒီကျွန်တော်တို့တွက်ကြည့်အခုဒီလိုကာလမှာဆိုရင်ဖဂျ်ပဲအချိန်ဝင်လဲ9နာရီ10မိနစ်15မိနစ်ဆိုဖဂျ်ဝင်ပြီးနေအချိန်ပဲအချိန်ထွက်လဲ6နာရီ40လောက်ဆိုနေထွက်ပြီးဒီတော့ဖဂျ်နဲ့နော်နေထွက်တဲ့အချိန်ကြားထဲမှာတနာရီခွဲလောက်ရှိတယ်တနာရီခွဲလောက်ဒါဒီနိုင်ငံမှာပေါ့နော်တနာရီခွဲလောက်ဟာဒီတော့အဲ့ဒီတနာရီခွဲလုံးလုံးအီဘာဒတ်မှာရှိနေဖို့ဆိုတာလွယ်မလွယ်တာဒါပေမဲ့တမန်တော်အမိတ်ရှိတယ်ဒီလိုအမလ်တစ်ခုပေးမယ်အဲ့ဒီအမလ်ကို3ခေါက်ပဲဖတ်ဒီတက်စဘီကို3ခေါက်ပဲဖတ်အဲ့ဒီလို3ခေါက်ဖတ်ရင်အဲ့ဒီဖဂျ်အချိန်ရဲ့အောက်ဆာကနေစပြီးတော့အစ္စရာတ်အချိန်ဒီအလ္လာဟ်ရဲ့အီဘာဒတ်လုပ်နေတဲ့ဆဝပ်အလ္လာဟ်ပေးမယ်ဘယ်အမလ်လဲဟာဒီသ်တော်မှာလာရှိတယ်ဆူဘဟာနလ္လာဟီဝဘီဟမ်ဒီအဒဒခလ်ကီဝရီဇာနဖ်စီဝဇီနတာအရရှိဝမီဒါဒကလီမာတီနော်တကယ်တကယ်ဖတ်တဲ့အခါကျတော့10စက္ကန့်မကြောက်ဒါအဲ့ဒါကို3ခေါက်ဖတ်လို့ကျွန်တော်တို့စက္ကန့်20စက္ကန့်30တာပူချာမှာမဟုတ်ဒါပေမဲ့အဲ့ဒါလေးဖတ်လိုက်တာကဘာရဲ့ဆဝပ်လဲနော်ဖဂျ်ကအစအနေစပြီးတော့အစ္စရာတ်အချိန်ဒီအလ္လာဟ်ရဲ့အီဘာဒတ်လုပ်တဲ့ဆဝပ်နော်ဒါကနော်ဒီလိုတာမန်ကနော်စာအုပ်တုပ်မှာပါတာမဟုတ်ဘူးဟာဒီသ်မှာတမန်တော်မြတ်ကြီးဆလောဆာအမိတ်ရှိတာအခုနကျွန်တော်တင်ပြသလိုတမန်တော်မြတ်ကြီးကမိမိဇနီးတဲ့ရဲ့အီဘာဒတ်ကရှော့ကိုကြည့်ပြီးဒီဒူဝါလက်ဆောင်ပေးလိုက်တယ်ဒီဒူဝါ3ချိန်ဖတ်ဖဂျ်ကအစကနေနေထွက်တဲ့အချိန်ထိအီဘာဒတ်လုပ်တဲ့ဆဝပ်ကိုရရှိမယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီတိုင်းပဲနောက်ဒူဝါတွေရှိသေးတယ်ဟာဒတ်ဥမာရဇီအလ္လာဟူတာလာအန်ဟူတခင်စင်ပြန်တင်ပြတယ်လူတယောက်ကဈေးသွားတယ်နှုတ်မဆိုရင်ဈေးလာတယ်နှုတ်မဆိုရင်ဈေးမှာပစ္စည်းပစ္စယဝယ်တယ်နော်အဲ့ဒီအချိန်အတွင်းထဲမှာဘေးအချိန်မှာဖတ်ရမယ်လို့မတတ်မှတ်တာအဲ့ဒီအတွင်းထဲမှာသူဒီတက်စဘီလေးတစ်ချိန်ဖတ်လိုက်ရင်သူ့ကိုအလ္လာဟ်ရှင်မြတ်တခင်ဆဝပ်10သိန်းပေးတယ်သူ့ကိုအလ္လာဟ်ရှင်မြတ်တခင်ဆဝပ်10သိန်းပေးတယ်ဘသူအမိတ်ရှိတာလဲတမန်တော်မြတ်ကြီးအမိတ်ရှိတယ်ဘသူစင်ပြန်တာလဲဟာဒတ်ဥမာတခင်စင်ပြန်တယ်နော်ဒီတော့ဘာကလီမာလေးလေလာအီလာဟာအီလ္လာလ္လာဟူဝဟ်ဒဟူလာရှရီကလာလဟူလ်မုလ်ကူဝလဟူလ်ဟမ်ဒ်ယူဟီဝယူမီတဝဟူဝဟီယလာယမူတဘီယဒီလ်ခိုင်ဝဟူဝအလာကုလ်ရှိုင်ကဒီရအရာကိုနော်သူဇီးတွားရင်လာရင်
နော်နှုတ်မဆိုရင်သူကျွန်တော်တို့များသောအားဖြင့်အမျိုးသမီးတွေဆိုရင်လည်းဈေးသွားတာပဲယောက်ျားလေးတွေဆိုရင်လည်းဆိုင်သွားတာပဲသွားရင်းနဲ့ဖြစ်ပါစေလာရင်းနဲ့ဖြစ်ပါစေကားမောင်းရင်းနဲ့ဖြစ်ပါစေဆိုင်မှာထိုင်ရင်းနဲ့ဖြစ်ပါစေဒီသူဟာတစ်ခေါက်ဖတ်ရတာဒါဘလောက်မှပင်ပန်းတဲ့ကိစ္စမဟုတ်ဘူးအလွတ်ရသွားရင်ဖတ်ရတာလွယ်လေးပဲ15စက္ကန့်မကြာဘူးဒါပေမဲ့အဲ့ဒီသူဟာရဲ့ဆဝပ်ကပါလေဆဝပ်စေသိန်းအလ္လာဟ်ရှင်မြတ်တခင်အဲ့ဒီသူဟာဖတ်တဲ့သူကိုချစ်မြတ်တဲ့လိစာအတဲမိတ်ဆွေနီးနောင်များခင်များဒီတိုင်းပဲနောက်ထပ်ဒရုဒ်တပုတ်ရှိသေးတယ်နော်အဲ့ဒီဒရုဒ်ကိုတမန်တော်မြတ်ကြီးဆလောဆမ်ကိုတစ်ချိန်ဖတ်ဖို့ရင်ဟာဒီသ်မှာလာရှိတာနော်တာမန်စာအုပ်မှာရေးထားတာမဟုတ်ဟာဒီသ်မှာတမန်တော်အမိန့်ရှိထားတာဒီဒရုဒ်ကိုတမန်တော်ကိုတစ်ချိန်ဖတ်ဖို့ရင်ဖရစ်တာတွေကအဲ့ဒီလူအတွက်ဒီလောက်ကောင်းမှုရေးမှတ်တယ်နောက်ဆုံးဖရစ်တာတွေကဘလောက်ထိရေးမှတ်လဲသူ့ရဲ့ကောင်းမှုရင်းနဲ့ရက်ပေါင်း1000ကြာသွားတယ်သူ့ရဲ့ကောင်းမှုရင်းနဲ့ရပ်ပေါင်း1000ကြာသွားတယ်အဲ့ဒါပါလေဂျဇလ္လာဟူအန်နာမုဟမ္မဒန်ဆလ္လာလာဟူအလိုင်ဟီဝါဆလမ်မာဟူဝါအဟ်လူနော်ဒီတိုင်းပဲကျွန်တော်တို့နောက်ဝစီဖာတို့ခန်ကာမှာဖတ်တဲ့ဝစီဖာဒီနေ့နော်လူတွေသူတော်စင်နေစီသွားမယ်အာလင်ပညာရှင်နေစီသွားမယ်သွားပြီးရင်ဘာပြောမလဲကျွန်တော်တို့ဒွါလုပ်ပေးပါပြောမယ်တယောက်ကသူ့ကိုထိုင်ခိုင်းပြီးသူ့ကိုဒွါလုပ်ပေးလိုက်တယ်နော်အလ္လာဟ်သူ့ကိုဘာပေးပါစေဘာဒွါရသွားရင်အရန်ပြော့နော်ဒွါရရင်ကျွန်တော်တို့ပြောတယ်ဒီတော့ကျွန်တော်တို့တွေးကြည့်တာမန်နော်မော်လီဆောက်ကဒွါကိုမှတ်တယ်သူတော်စင်ရဲ့ဒွါကိုမှတ်တယ်အခုဒီအမလ်တစ်ခုရှိတယ်ဟာဒီသ်တော်မှာလာရှိတယ်အဲ့ဒီအမလ်လုပ်တဲ့သူကိုဘသူကဒွါပေးမှလဲမိုးကောင်းကင်ပေါ်မှာရှိတဲ့ဖရစ်တာပေါင်း9000ကသူ့အတွက်ဒွါလုပ်ပေးမယ်ဒီအမလ်ကိုသူမနက်မှာဖတ်လိုက်ညနေအထိအလ္လာဟ်ဖရစ်တာ9000တတ်မှတ်ပေးလိုက်ပြီးအဲ့ဒီ9000သူ့အတွက်ဒွါလုပ်ပေးနေမယ်ညနေမှာဖတ်လိုက်နောက်ရမနက်အထိအလ္လာဟ်ဖရစ်တာ9000တတ်မှတ်ပေးလိုက်ပြီးအဲ့ဒီဖရစ်တာ9000သူ့အတွက်ဒွါလုပ်ပေးနေမယ်အဲ့ဒါဘာအမလ်လဲဆူရာဟရှရ်ကနောက်ဆုံး3အာယတ်ဖြစ်တယ်ဟူဝါလာဟူလ္လဒီလာအီလာအီလာဟူအာလီမုလ်ဂိုင်ဘီဝါရှာဟာဒါအရိယာနေ3အာယတ်အဆုံးထိဖြစ်တယ်နော်ကျွန်တော်တို့ဖရစ်တာတွေပေါင်း9000ကကျွန်တော်မသာကျွန်တော်တွာလာနေတယ်ဒါမှဘသူရဲ့ဒွါရနေလဲဖရစ်တာပေါင်း9000ရဲ့ဒွါရနေတယ်လိစာအတန်မိတ်စီနီးနောင်များခင်များဒီအတိုင်းပဲလူတယောက်ဂျွမ်မာနေ့မှာနော်ဖဇိုင်လီဒရုဒ်မှာလည်းပါတယ်ဂျွမ်မာနေ့မှာသူအဆာနမတ်ဂျွမ်မာနေ့ရဲ့အဆာနမတ်ကိုဖတ်ပြီးွားတဲ့အခါထိုင်ရာကနေမထခင်ဒရုဒ်ရှရီဖ်အကျဉ်80ဖတ်လိုက်သူ့ရဲ့နှစ်ပေါင်း80ရဲ့ကုနာအလ္လာဟ်မာဖ်လုပ်လိုက်တယ်နှစ်ပေါင်း80ရဲ့ကုနာအလ္လာဟ်မာဖ်လုပ်လိုက်တယ်ဒရုဒ်ရှရီဖ်အကျဉ်80ဖတ်ဒီတိုင်းမဲ့လူတယောက်ဂျွမ်မာနေ့မှာဆူရာကဟ်ဒဂျိန်ဖတ်တယ်အလ္လာဟ်ရှိမတ်တခင်ဒီဂျွမ်မာကနေစပြီးနောက်ဂျွမ်မာအထိသူ့ရဲ့အီမန်ကိုထိမ့်သိမ့်မယ်နောက်ဆုံးသူဟာနော်ဒဂျာလ်ကခေအခါကိုသူကြုံခဲ့မယ်ဒဂျာလ်ကရင်ဆိုင်ရတဲ့အချိန်တွေကိုသူကြုံခဲ့ရင်လည်းပဲဒဂျာလ်သူ့ကိုဘာမှလုံနိုင်မှာမဟုတ်ဘူးအလ္လာဟ်ရှိမတ်တခင်ထိမ့်သိမ့်ဆောင်ရှောက်မယ်သူတော်စင်တွေကတင်ပြတယ်နော်ဒီအမလုတ်တဲ့သူကိုဒဂျာလ်ကဲအန်တီရဲ့ကနေထိမ့်သိမ့်ဆောင်ရှောက်မယ်ဆိုတော့ဒဂျာလ်ဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကဘာလဲအင်မတန်လှည့်ပြားတတ်တဲ့သူအင်မတန်လိမ့်လေတတ်တဲ့သူအဲ့ဒါဒဂျာလ်လို့ခေါ်တယ်နော်ဒဂျလေကနေလာတာသူတော်စင်တွေတင်ပြတယ်လူတယောက်မနက်တိုင်းဆူရာကာဖ်တပုတ်လုံးမဟုတ်ဆူရာကာဖ်ကပထမဦးဆုံး10အာယတ်ကိုဖတ်အဲ့ဒီလိုဖတ်တယ်ဆိုရင်တနေ့တာသူ့ကိုဘယ်သူမှလိမ့်လေလှည့်ဖြားခြင်းသူ့ကိုလှည့်စားခြင်းတွေကနေအလ္လာဟ်ရှင်မတ်တခင်ထိမ့်သိမ့်ဆောက်ရှောက်လိမ့်မယ်လိစာအတန်မိတ်ဆွေနီးနောင်များခင်များဒါမျိုးနောက်ထပ်အများကြီးရှိသေးတယ်ဒါလေးတွေကြားပြီဆိုရင်ကျွန်တော်တို့တွေအမှန်လုပ်ကြည့်ပါနော်ကျွန်တော်တို့ရဲ့ဆဝပ်တစ်ခုကကျွန်တော်တို့ဒုနီယာမှာပဲကြည့်10တန်းကျောင်းသားကအမှတ်တမှတ်နဲ့ဆရာဝန်ဖြစ်သွားနိုင်တယ်အမှတ်တမှတ်လောက်လွဲသွားလို့သူစေးတက်ကိုမတက်ရဘဲနဲ့တခြားလိုက်ပြောင်းသွားနိုင်တယ်အများကြီးဒီလိုကျောင်းသားတွေရှိတယ်သူတမှတ်ပဲလို့တာအဲ့ဒီတမှတ်ကြောင့်ဆရာဝန်မရှိလိုက်နောက်ဒီလိုကျောင်းသားရှိတယ်တမှတ်ကလေးကပ်မိသွားတယ်ဆရာဝန်ဖြစ်သွားတယ်နော်ဒီတော့ကျွန်တော်တို့အဲ့တမှတ်ကိုမမှတ်ဘူးလား10တန်းကျောင်းသားတယောက်ကတမှတ်ကိုလည်းမှတ်တယ်တမှတ်နဲ့သူ့ရဲ့ဘဝအပြောင်းလဲဖြစ်နိုင်တယ်ဒီတိုင်းပဲကျွန်တော်တို့ရွေးကောက်ပွဲမှာမဲပေးတယ်ဒီနေ့အမေရိကန်သမ္မတရွေးကောက်ပွဲလုပ်တယ်2ယောက်ပြိုင်တယ်နော်ပြီးတဲ့အခါမှာမဲရှိတယ်တမဲတာရင်လေတယောက်နဲ့တယောက်အများကြီးကွာသွားပြီးတယောက်က president ဖြစ်မယ်နောက်တယောက်ကတာမန်ပြည်သူပဲသူတို့2ယောက်မှာဘာပဲကွာသွားတာလဲတမဲပဲကွာနော်တမဲပဲကွာသွားလို့သူကနော် first president သူက second president မဖြစ်ဘူးနော်တမဲကွာသွားတာနဲ့သူကသမ္မတဖြစ်သွားမယ်သူကဒါမဲရှုံးနေစင်းနဲ့ရွေးကောက်ပွဲရှုံးနေစင်းဝင်သွားပြီးအဲ့ဒီမှာတော့တမဲအရေးမကြည့်ဘူးလားကြီးတာပဲကျွန်တော်တို့လည်းဒီအတိုင်းပဲမနက်ဖြန်ကီယာမတ်နေ့မှာဆဝါတစ်ခုအရေးကြီးတယ်ဆဝါတစ်ခုအရေးကြီးတယ်ကျွန်တော်ဝါကီယာလေးတင်ပြပြီးနေကုန်းချုပ်လိုက်မယ်မနက်ဖြန်ကီယာမတ်နေ့မှာအလ္လာဟ်ရှိမတ်တခင်ရဲ့ရှေ့တော်မှောက်မှာလူတစ်ယောက်သူ့ရဲ့ဟီဆာဘ်ကီတာဘ်မှာသူ့ရဂျန်နတ်ကိုဝင်ရဖို့အတွက်သူ့မှာဒါပဲလိုတယ်ဘာပဲလိုလဲဆဝါတစ်ခုပဲလိုတယ်နော်သူဘလောက်ပဲလိုလဲဆဝါတစ်ခုပဲလိုတယ်အများကြီးမဟုတ်တစ်ခုပဲ
နော်အဲ့ဒီလိုနဲ့ तू တစ်ခုရရင် तू ဂျန်နတ်ဝင်ရပြီအဲ့ဒီအခါကျတော့ तू အလ္လာဟ်ကိုရှောက်ထားတယ်ယာအလ္လာဟ်အဲ့ဒီတစ်ခုကိုကျွန်တော်ရဲ့မိသားစုတွေဆွေမျိုးတွေမိတ်ဆွေတွေစီကနေတွားတောင်းခြင်းနဲ့အလ္လာဟ်ခွင့်ပြုပါနော်အလ္လာဟ်လည်းသူ့ကိုခွင့်ပြုလိုက်နော်ဒါပေမဲ့ဒီနေ့ကုရ်အာန်မှာထဲမှာအလ္လာဟ်အမိန့်ရှိထားပြီးသားယောမာယဖီရုလ်မာရ်အူမင်အခီမနက်ဖြန်ကီယာမတ်နေ့ကျွန်တော်တို့တွေဆဝပ်လေးလူချင်းလို့ဒါလေးလူချင်းလို့ကျွန်တော်တို့သွားပြီးတော့အကိုအရင်ခောက်စီရသွားတောင်းမယ်မင်းဒုနီယာမှာတော့ငါအကိုအရင်ဒုနီယာမှာအကိုအရင်ရဲ့အိမ်ကိုသွားပြီးပတ်စံ1000ချီပါဆိုရင်ဘယ်အကိုမှမောင်းထုတ်ပြီးတော့လွတ်မှာမဟုတ်ဘူးဒါပေမဲ့မနက်ဖြန်ကီယာမတ်နေ့မှာအဲ့ဒီအကိုအရင်ခောက်စီရဆဝပ်တစ်ခုလောက်ဆိုသူလေးပဲပြေးလိုက်မယ်ပြီးတဲ့အခါကုရ်အာန်မှာအလမိတ်ရှိတယ်ဝအုမ်မီဟီဝအဘီနော်အမီစီသွားနော်ဒုနီယာမှာအမီစီသွားရင်သားသမီးမျက်ရည်ကျရင်ဘယ်အမေအဖေမပေးပဲနေမလဲဒါပေမဲ့ကီယာမတ်နေ့အဲ့ဒီလိုမဟုတ်ဘူးကျွန်တော်တို့ဘလောက်ပဲငိုပြအမေအဖေလည်းပြောလိုက်မယ်ငါတို့လည်းငါတော့ကနဲ့ငါတို့ပဲဘာမှမကူညီနိုင်ဘူးသူတို့လည်းထွက်ပြေးမှာပဲနော်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိသေးတယ်ဝါဆာဟီဘတီဟီကိုအပေါင်းအသင်းစီသွားမယ်ဒုနီယာမှာတော့ကဒီလိုအပေါင်းအသင်းတစ်ချက်ပြောလိုက်တာနဲ့အများကြီးကူညီဖို့အစဉ်သစ်ဆိုတဲ့အပေါင်းအသင်းလဲမနက်ဖြန်ကီယာမတ်နေ့ဘာမှကူညီနိုင်မှာမဟုတ်ဘူးဝဘန်ဟီနောက်ဆုံးကိုယ့်ရဲ့သားသမီးတွေနော်သားသမီးတစ်ချက်ဖုန်းဆက်လိုက်အဖေလိုချင်တာချက်ချင်းလုပ်ပေးနိုင်တယ်ဆိုတော့သားသမီးလဲမနက်ဖြန်ကီယာမတ်နေ့သူလေးပဲပတ်ပြေးနေမယ်ဘာမှလုပ်ပေးနိုင်မှာမဟုတ်ဘူးဒီလူလဲသွားတယ်သူ့ရဲ့မိသားစုစီသွားတယ်အကုန်ပြေးနေတယ်နော်သူ့ရဲ့နော်ဆွေမျိုးတွေစီသွားတယ်တယောက်မှမကူညီဘူးသူ့အပေါင်းအသင်းတွေစီသွားတယ်တယောက်မှမကူညီတော့သူလဲစိတ်သက်ကြပြီလာနေတဲ့အချိန်နော်သူတနေရာမှာလူတယောက်ကိုတွေ့တယ်နော်အဲ့ဒီလူလဲမှိုင်တိုင်နဲ့ထိုင်နေတယ်နော်ထိုင်နေတော့ तू မေးတယ်ဟေးလူအချင်းနေဘလို့ရှိလို့လဲ तू ပြောပြတယ်ငါကတော့ကောင်းမှုတစ်ခုပဲရှိတယ်ကောင်းမှုတစ်ခုပဲရှိတယ်နော်အဲ့ဒီတစ်ခုနဲ့ဘာမှသုံးလို့ကိုမရတော့ဘူးဘာမှအလုပ်မဖြစ်တော့ဒီတော့ဂျဟန်နမ်ကရန်တုံးပြေးသေးကြသွားပြီအဲ့ဒီတော့မထူးတော့လို့ထိုင်နေတာဒီတော့ဒီလူကပြောတယ်ဟာမင်းနဲ့ငါနဲ့စန့်ကျင်ပဲငါလည်းလူနေတာတစ်ခုပဲဒီတော့ဟိုလူကပြောတယ်နော်ငါမထူးမဲ့အတူတူဒီတစ်ခုလဲငါ့ကိုဂျဟန်နမ်ကနေလွတ်မြောက်အောင်လုပ်ပေးနိုင်မှာမဟုတ်အဲ့ဒီတစ်ခုမင်းယူသွားတော့ကွာအဲ့ဒီလိုနဲ့ तू ယူပြီးတော့အလ္လာဟ်စီပြေးပြီးလာတယ်အလ္လာဟ်ကိုရှောက်ထားတယ်ယာအလ္လာဟ်ကျွန်တော်ပြည့်သွားပြီနော်ကျွန်တော်ဂျန်နတ်ရဖို့အတွက်အမှတ်ပြည့်သွားပြီအဲ့ဒီအခါအလ္လာဟ်ရှင်မတ်တခင်ကအလ္လာဟ်ကတော့အားလုံးသိတာပေါ့ဒါပေမဲ့အလ္လာဟ်သူ့ကိုမေးတယ်နော်မင်းကိုဘသူကဒီတစ်ခုကူညီလိုက်တာလဲမင်းကိုဘသူကဒီတစ်ခုကူညီလိုက်တာလဲအလ္လာဟ်သူ့ကိုမေးတယ်ဘလို့ရရောတဲ့သူကမင်းကိုဒီတစ်ခုကူညီလိုက်တာလဲဒီလိုနေရာမျိုးမှာဘလို့ရရောတဲ့သူကမင်းကိုဒီဆဝပ်တစ်ခုပေးလိုက်တာလဲအဲ့ဒီအခါသူ့ကိုဆဝပ်တစ်ခုပေးတဲ့သူကိုသူခေါ်လာတယ်ခေါ်လာပြီးတော့အလ္လာဟ်ရဲ့ရှိတော်မှောက်မှာ तू နှောပြတယ်ယာအလ္လာဟ် तू ပဲကျွန်တော်ကိုဆဝပ်တစ်ခုပေးလိုက်တာအဲ့ဒီအခါအလ္လာဟ်ရှင်မတ်တခင်အမိန့်ရှိတယ်ဟေးဘန္ဒါမင်းဘန္ဒါဖြစ်ပြီးတော့ကီယာမတ်နေ့လိုနေ့မျိုးမှာနော်ရက်ရောဆဝပ်တစ်ခုပေးနိုင်တယ်ဆိုရင်ငါခိုတာဖြစ်ပြီးဘာကြောင့်မရရောရမှာလဲမင်းကိုသူ့ကိုငါအလ္လာဟ်ဂျန်နတ်ပေးတယ်လေးစားအတမိတ်စိန်နေတော်များခင်များဒီတော့ဒီကနေကျွန်တော်တို့ဘာသိရလဲနံပါတ်1ဆဝပ်တစ်ခုလေတစ်ခုပဲမနက်ဖြန်တစ်ခုအတွက်လည်းပတ်ပြေးနေရမယ်အဲ့ဒီတစ်ခုလေးလိုနေလို့နော်ဒီတိုင်းမဲ့အခုဒီဖာစာအီလေးနားထောင်တော့နော်ဒါလေးဖတ်လို့စေသိမ်းရမယ်ဆိုတော့ဒါနဲ့များမနေဘူးလားကျွန်တော်တို့ထင်လိုက်မယ်များမနေဘူးအခုနကြည့်ဆဝပ်တစ်ခုနဲ့ဂျဟန်နမ်သွားဖို့တည်ကြနေတဲ့သူကိုလည်းချက်ချင်းကောက်ပြီးဂျန်နတ်ပေးလိုက်နိုင်တဲ့အရှင်ကျွန်တော်တို့ကိုဒုနီယာမှာဒီအမလေးတစ်ခုဒီဒူဝါလေးတစ်ခုဖတ်လိုက်လို့ဆဝပ်စေသိမ်းဘာကြောင့်မပေးနိုင်ရမှာလဲအလ္လာဟ်ရှင်မြတ်တခင်ကျွန်တော်တို့တွေအားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောဖီချစ်မြတ်တော်မူပါသည်အာမင်ဝအာခီရူဒအဝါနာအလ်ဟမ်ဒူလ لله رب العالمين سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم رب